ပါဘောเนาะဒီကာလဟာဒါအစိုးရတိတိတ်စီအစိုးရပါเนาะအစိုးရနေပြီးတော့ဒါပြည်ပြောင်းလဲရေးမှုသူလုပ်နေတာပါเนาะလုပ်နေတာပါလုပ်နေတယ်ဆိုတာလည်းပြည်ပြောင်းလဲရေးမှုဆိုတာကဘာပဲနေလုပ်တာဆိုတော့အရင်အစိုးရဆိုတာအာဏာရှင်အစိုးရเนาะအဲ့ဒီအစိုးရနေပြီးတော့သူကဒီမိုကရေစီကိုပြောင်းကျင်တာဒီစနစ်တစ်ခုကလည်းပဲဟိုဖြောင်းပြောင်ရေးဆန့်ကျင်တဲ့စနစ်တစ်ခု เนาะအဲ့တော့ဖဲလွဲ့မလဲဒီစနစ်တစ်ခုကိုပြောင်းနေတယ်ဟာလည်းဒီလိုပဲပြောင်းကြတာရှိတယ်အဲ့လိုပြောင်းမှုကြိုးစားတဲ့အတိုင်းပြည်တွေမှာဒီမခေါ်မလဲဟိုယူရင်းဆန်ကပ်မှုတွေเนาะနောက်ပြီးတော့လေဗယ်တိုက်ပွဲတွေနဲ့တခါတည်းတကယ်ပြင်းထန်တာဖြစ်ကြတာလောက်ရတယ်เนาะကျွန်တော်တို့တိုင်းပြည်ကကန်ကောင်းကျင်တော့အဲ့လောက်တောင်မဖြစ်ဘူးเนาะဒီလိုလေးဒီလိုနဲ့ပြောင်းမှုကြိုးစားနေတဲ့အချိန်ပေ
ဒီနေ့ပြည့်ပြောင်းလဲမှုကိုလည်းလုပ်နေတယ်ဒီလိုပဲငြိမ်းတန်းတဲ့လှုပ်တယ်ဆိုရင်အားလုံးကဝိုင်းကူကူကောင်းဘူးဒီနေ့တော့နော်ဘာလို့ဒီပြောင်းတဲ့ဒါပေမဲ့တချို့ကတော့ဒီအစိုးရကဒါဟိုတုန်းကစစ်တပ်ကအစိုးရပဲလူကပြောင်းတာမဟုတ်ဘူးဒါကြောင့်ပြောင်းမှလည်းမဟုတ်ဘူးပါဘူးဆိုဒီလိုဟာမျိုးတွေဖြစ်တယ်ဒါတွေကတော့ဒါဟိုကိုယ့်ရဲ့အယူအဆနဲ့တွေးခေါ်ချက်တွေပေါ့နော်လက်
ညီလာခံမှာကျွန်တော်ညီလာခံတက်တည်လာမယ်မလာဘူးနော်ညီလာခံမှာကျွန်တော်ပြောပြပါတယ်အဲ့ဒါတွေကတော့ဒီလိုပြည်ပြင်ပြောင်းနေတယ်ဆိုတာစိတ်လည်းပဲပြောင်းနိုင်တာပဲဟုတ်လားနိုင်ငံရေးစနစ်လည်းပြောင်းနေတာပဲအဲဒါပေါ့အော်ပါပေါ့နော်ဒါအခြေအနေတွေကိုပြောင်းနေတာပေါ့ဗျာလူကောင်းကလူဆိုးကလည်းကောင်းလာနိုင်တာပဲဟုတ်တယ်မလားအဲ့လိုပြောင်းလဲရှိပါလေဒီဒါပေမဲ့လက်တွေ့ကြည့်ရမှာပေါ့နော်အဲ့တော့ဒီအစိုးရကပြောင်းနေတယ်ပြောင်းနေလို့ရှိရင်ကျွန်တော်တို့လည်းဝိုင်းပြောင်းပြီးတော့ကုတိုင်းပြည်တွေလောက်ရမှာပေါ့နော်ဒါကတော့ပြည်ပြင်းပြောင်းနေတဲ့ပတ်သက်လို့ကဒါပေမဲ့အဲကျွန်တော်ကပြောတဲ့အချိန်ခက်တာပေါ့နော်စေကြီးဆန့်ကျင်နေဆိုတော့မြန်မာခက်တယ်ကျတဲ့ဆိုတဲ့ခါကျတော့ဘယ်လိုခင်လဲလို့ဆိုလို့ရှိရင်တမရတိုင်းမြင့်တွေမှာတော့ဒါဟာလားဒါဒေါ်လာဟိုဟာတွေပေါ့နော်ဟိုကန်တိုင်းခိုက်တာတွေပဲဖြစ်ရတယ်ပေါ့နော်ကျွန်တော်တို့တမနာနဲ့တွေ့တဲ့အချိန်မှာ तू ကပြောပြတယ် तू ကကြိုးစားပြီးတော့ပြင်ပြင်ပြောင်းလဲမှုလုပ်ပါတယ်လုပ်နေတယ်ပေါ့နော်ဒါပေမဲ့ तू လည်းပဲလွယ်လွယ်နဲ့လုပ်လို့မရပါဘူးဘာဖြစ်လို့လဲဆိုတော့ဟိုကြိုးစားရမှာပေါ့ကြိုးစားတာတော့တပိုင်းပေါ့နော် तू ကလည်းကြိုးစားတယ်ဒါပေမဲ့ तू အစိုးရအဖွဲ့ထဲမှာကိုနိုင်ကလည်းဒီပြင်ပြင်ပြောင်းလဲမှုမကြိုက်တဲ့လူတွေကရှိနေတယ်ရှင်းနေဆိုတော့ကို့အထင်းမှာတော့မကြိုက်တယ်ဖြစ်ကိုခက်တာပေါ့နော်တစ်ဖက်ကလည်းအပြင်ဘက်ကပြည်သူလူထုတို့နိုင်ငံရေးပါတီတို့ကလည်းသူ့ဒါကိုလက်မခံတဲ့လူတွေကရှိနေတယ်ဆိုတဲ့အခါကျတော့ဒါလောက်ရတယ်မြန်ခက်တာပေါ့နော်အဲ့တော့သူကလည်းပဲကျွန်တော်တို့အားလုံးကိုဖိတ်ခေါ်ပါတယ်ကျွန်တော်နိုင်ငံရေးပါတီတွေနဲ့တွေ့တယ် NGO တွေနဲ့တွေ့တယ်ခင်ဗျားတွေနဲ့တွေ့တာတွေပေါ့ရှိတယ်ပေါ့နော်အဲ့ဒါတွေကသူနဲ့အဲသူလုပ်ပြင်ပြောင်းလဲလုပ်တာကိုနားလည်ပေးဖို့သူနဲ့ပူပေါင်းလုပ်ဖို့ဆိုတဲ့ဟာတွေကိုသူကကြားတယ်လုပ်ခဲ့တာပေါ့နော်ဒါတော့ပြင်ပေါင်းပြောင်းလဲမှုရဲ့ကြိုးစားချက်ပေါ့နော်ဒါပေမဲ့ပြဿနာတွေကအများကြီးအဖက်ဘက်ကဘုရုံးကလှုပ်ထားတဲ့ပြဿနာတွေနော်အဖက်ဘက်ကချွေးရင်းနေတာကျွန်တော်တွေကတော့တာဝန်ကြီးဆိုပြီးတော့လုပ်ခိုင်းတာပေါ့နော်ကျွန်တော်တာဝန်ကြီးဟိုဟာတွေပေါ့နော်ရာဇဝင်သူကြောင့်တော့လည်းကောင်းအခြားကြောင့်တော့လည်းကောင်းတာဝန်မကြည့်တာတွေရှိတယ်အဲ့ဒါတွေကြတော့တခါတည်းအဲ့ဒါလေယာတွေတိမ့်ပေါ့နော်တိမ့်တာအစိုးရတိမ့်ပြီးတော့လုံးတဲ့လူပြန်ချပြီးတာမဟုတ်ဘူးနော်သူတို့တက်ဆိုင်ရတဲ့လူကြီးတွေကတိမ့်ပြီးတဲ့ခါကျတော့သူရောင်းစားတာဆိုတော့အခုနေခါမှာသူတို့အဲ့ဒီလေတွေကတက်ကလည်းတိမ့်တာပဲနော်နောက်ပြီးတော့ဥယျာဉ်ကလည်းတိမ့်တာပဲနော်မြူနီစပယ်ရီကလည်းတိမ့်တာပဲတိမ့်ပြီးတော့သူတို့ရောင်းစားတာရောင်းစားတော့အခုပြန်ပြီးတော့ check လုပ်တဲ့အခါကျတော့နော်ဘဒူးကရောင်းလို့အဲ့ဒီရောင်းတဲ့လူတွေအခုမရှိကြတော့ဆိုတော့ပြဿနာတွေဖြစ်လို့ပေါ့နော်ဆိုတော့လေယာပြဿနာတွေအဲ့ဒါလို့ဖြစ်တာတွေရှိတယ်ပေါ့နော်သူကြီးကောင်းဆိုတာကတော့ပြီးခဲ့တဲ့အစိုးရကသူကပွင့်လင်းမှုမရှိတော့ဘူးနော်ဘဒူးမှဒီကနေ့ညီမကြီးလည်းမသိဘူးဘုရားကျွန်တော်တို့နေလာတဲ့လောက်နေလာတာရှိပါတယ်ဒါပေမဲ့ကျွန်တော်တို့လည်းဘာမှပြောပိုင်မှာမရှိဘူးပြောလဲသူကြီးမဆိုင်ဘူးဘာလို့လဲဘာမှလုပ်ပိုင်မှာမရှိဘူးအဲ့တော့အဲ့ဓာ ड़ी ကသူတို့လုပ်တာကောင်းတာလည်းဖြစ်ခြင်းဖြစ်မယ်ဆိုးတာလည်းဖြစ်ခြင်းဖြစ်မှာပေါ့နော်ဆိုတော့အခုပြဿနာဖြစ်လာဖြစ်လာတဲ့အခါကျတော့ဒီလူတွေကလည်းပဲဒါအခုမှဆန္ဒပြခွင့်တော့ဘာလို့ရှိတာပေါ့ခွင့်ရရှိတာဟိုလုံးကပြလို့မမြင်ဘူးဟိုလုံးပြလို့ရှိရင်ပို့ပြီးတော့ဟိုဒါရေးယူခါမှာပေါ့နော်အခုမှပြဖို့ရှိတဲ့ခါကျတော့ပြတာပေါ့ပြတဲ့ခါကျတော့ကျွန်တော်တို့ဟို
ဟိုလေ့လာကြည့်တော့ပေါ့နော်အခုကျွန်တော်တို့နားထောင်ကြရကိုယ်ကလည်းအဲ့ဒီရောက်တာမှမဟုတ်ပဲပေါ့နော်နောက်တော့ဆန္ဒပြတဲ့လူတွေကသူတို့ကြွေးကြော်တဲ့ဒီရှိတယ်တောင်းဆိုတာတွေရှိတယ်နောက်တစ်ခါအစိုးရကလည်းသူတို့ဘာကြောင့်ဟိုဒီစီမံကိန်းကြီးလောက်ရတယ်ဆိုတော့ဖြေရှင်းပေးရမယ်ဆိုပြီးတော့ဟိုပြောပြတယ်ပြီးတော့ရှင်းပြတယ်ပေါ့နော်အစိုးရတရားဆိုတာကတော့ပြီးခဲ့တဲ့အစိုးရအကောင့်ကြီးပြည့်စုံစိုးရီပြည့်စုံသူတို့ရဲ့စီမံကိန်းကိုနောက်တက်လာတဲ့အစိုးရတောင်းယူရတယ်ဒါကတော့ကဘာထုံးစံပဲအဲဒီမှာမဟုတ်ရင်ပဲလူရဒီတိုင်းပြပေါ်ယုံကြည်မှုရှိတော့မှလည်းပေါ့နော်အဲဒါကြောင့်တို့ကတို့တာဝန်ယူရမယ်ဆက်ပြီးတော့တို့လုပ်မယ်ဆိုတဲ့အကြောင်းတို့ရှင်းပြတာဒါကတော့လည်းအမှန်တိုင်းပဲလုပ်အောင်မှာပဲပေါ့နော်အကယ်၍အဲ့ဒီစနစ်ကြီးကမှားနေတယ်ဆိုရင်အဲ့ဒီမှားရင်လည်းအကောင်းဆုံးဖြစ်အောင်ဘယ်လိုဖြေရှင်းမလဲဆိုတာတော့တိုင်ပင်ရမယ်တကယ်လို့ပြောအဲ့ဒီနင့်လာတဲ့လူတွေရဲ့အစိုးရအဖွဲ့တွေနဲ့တိုင်ပင်ရမယ်အဲကျွန်တော်တို့ကြည့်နေတာတော့အစိုးရကလည်းသူရှင်းပြထားတဲ့ဟိုဘာတွေပေါ့နော်ဆန္ဒပြတဲ့လူတွေကလည်းသူတို့တောင်းဆိုချက်တွေလုပ်တော့အေးစစ်စစ်နဲ့ပြီးသွားမယ်အောင်မေးတာပေါ့နော်အဲ့ဒါကလည်းဘယ်လိုဘယ်လိုဖြစ်သွားပြီးတော့ဒီလိုဟိုဟိုပြစ်တာခတ်တာတို့ဖြစ်လာတယ်လေတော့မသိဘူးပေါ့နော်အဲ့ဒါတော့အခြေအနေမှမသိဘူးဘာပဲပြောပြောအခုတော့ပြင်ပြန်ပြီးတော့အခုစုံစမ်းရေးကော်မတီတွေဖွဲ့လာရဲ့နောက်ပြီးတော့အစိုးရကလည်းပဲဟိုလည်းပြန်ပြီးတော့ဘုံကြီးတွေပါတောင်းပန်တာတွေပါတယ်ဆိုတော့နည်းနည်းပြန်ပြေလည်သွားမယ်လို့ယူဆပါတယ်နော်ဒါကလည်းတနည်းအားဖြင့်တော့ဟိုပြန်ဖြေရှင်းလိုက်တဲ့နည်းတွေပေါ့နော်ဒါကတော့ဟိုဒီလိုပဲလုပ်ရပါတယ်အမှားတော့ပြဿနာတစ်ခုပေါ်လာရင်အဲစုံစမ်းကော်မတီတွေဖွဲ့တီချာစုံစမ်းတီချာလေ့လာပြီးတဲ့အခါကျတော့အစိုးရအဖွဲ့ကတင်တင်နဲ့အစိုးရပြန်ဖြေရှင်းဒါတရားမျှတမှုဖြစ်တာပေါ့နော်ဟုတ်ပါဘူးဟိုကဘာမှာရောကျွန်တော်တိုင်းပြည်တွေမှာရောကြည့်လို့ရှိရင်နော်ပြဿနာကြီးတွေဖြစ်လာတာတွေကြည့်လို့ရှိရင်ဒီအကန်းပြောတဲ့အမိုက်ကစဖြစ်လာတာတွေနော်အသေးဖွဲ့နဲ့စဖြစ်လာတာတွေကြီးပဲအဲ့ဒီအသေးဖွဲ့တွေကိုတီချာဖြေမဖြေရှင်းနိုင်ဖြစ်နိုင်တာပေါ့နော်အခုဒီကြီးဒီပြဿနာလည်းပဲထူးထူးကောင်းပဲเนาะဒီလိုပိကတာခတ်တာဖြစ်လာတဲ့ထီအောင်ဆိုရင်ဖြစ်ဆက်ပြီးတော့ဖြစ်သွားနိုင်တယ်ဖြစ်သွားနိုင်တယ်ဆိုတော့တနိုင်ငံလုံးလက်တာတွေကအုံကြွသွားနိုင်တာပေါ့เนาะအင်ကြွသွားနိုင်နေစီတခါတည်းဖြစ်သွားနိုင်တဲ့အခါမှာကြတော့ထိမနိုင်သိမရများဖြစ်ခဲ့ပြီးရှိတော့ဆိုရင်ခင်ဗျားပြောတဲ့နောက်ပြန်ဆွတ်တာတော့ဖြစ်နိုင်တာပေါ့ဒါဘယ်သူမှပြောလို့မရဘူးလေเนาะဒါပေမဲ့အခုဟာတော့သူတို့ပြန်ပြီးတော့ဖြေရှင်းလိုက်ဒီဒီဇိုင်းကော်မတီလောက်ရတဲ့တောင်းပန်လိုက်တယ်ဆိုတော့နည်းနည်းအေးသွားတာပေါ့နေနေဤသွားတာအဲ့ဒီအေးရာလေးကိုပြန်ပြီးတော့ငြိမ်သွားအောင်လုပ်ဖို့ပဲလိုတာပေါ့နော်ကျွန်တော်ချင်းချင်းငြိမ်သွားမှာပဲဒါတော့